လူငယ်မောင်နှံနှစ်ဦးသည်အတိတ်ခေတ်ရှေးခေတ်သို့အချိန်ခရီးသွားပြီးရောက်ရှိသွားခဲ့ကြသည်ထူးခြားသည်မှာယင်းတို့နှစ်ဦးစလုံးသည်အလွန်ပင်တည်ငြိမ်အေးဆေးစွာရှိနေကြပြီးခေတ်သစ်ကမ္ဘာရှိယင်းတို့၏ဇိမ်ခံလူနေမှုဘဝကိုလုံးဝမမောခြင်းမရှိဘဲရှေးခေတ်ကမ္ဘာ၏မတည်သေးသောမြည်သူမြည်ဝါဖြစ်ကြောင်းအဆင့်တန်းအသစ်ကိုဝမ်းမြောက်ဝမ်းသာလက်ခံခဲ့ကြသည်သူတို့နှစ်ဦးတေချာလေးလာဆန်းစစ်ကြည့်ရာတွင်ယခုလိုအတိတ်ကိုရောက်လာရခြင်းမှာရေမတော်တဆမှုကြောင့်မဟုတ်ဘဲမြောက်ပိုင်းကျယ်9ပွင့်တန်းစီခြင်းဟူသောရှားပါးလာသည့်နက္ခတ္တဗေယဖြစ်စဉ်ကြောင့်အာကာသအချိန်နှင့်ကာလတန်လိုက်ဆက်ကွင်းများကမောက်ကမဖြစ်သွားရခြင်းကြောင့်ဖြစ်ကြောင်းသိရှိသွားကြသည်ထို့အပြင်ထိုကျယ်9ပွင့်နောက်တစ်ကြိမ်ပြန်လည်တန်းစီမိမှသာခေတ်သစ်ကမ္ဘာသို့ပြန်နိုင်မည်ဖြစ်ကြောင်းကိုလည်းသိရှိခဲ့ရသည်ဤလျှို့ဝှက်ချက်ကိုသိပြီးနောက်ဇနီးဖြစ်သူသည်ခင်မုန်းဖြစ်သူအားဆောင်မေးပွဲဖြေဆိုပြီးအောင်မြင်ကြော်ကြားမှုရရှိစေရန်အစွမ်းကုန်ပံ့ပိုးကူညီခဲ့သည်ခင်မုန်းဖြစ်သူကလည်းတနေ့အောင်မြင်မှုရရှိပါကဇနီးဖြစ်သူအပေါ်မြည်သည့်အခါမျှတစ္ဆာဖောက်ဖျက်စွန့်ပစ်မည်မဟုတ်ကြောင်းကတိကဝတ်ပြုခဲ့သည်သို့တော်လည်းခင်ပွန်းဖြစ်သူနန်းတွင်ဝင်ကြီးချုပ်အဆင့်သို့ယာရုတိုးမြင့်ခံရပြီး3နှစ်အကြာတွင်သူသည်ပြည်တစားအိမ်မှအမျိုးသမီးတဦးကိုအိမ်သို့ခေါ်ဆောင်လာခဲ့သည်ထို့မြမကမိမိ၏ဇနီးရင်းကိုမယားငယ်အဆင့်သို့နှိမ့်ချလိုက်ပြီးမယားပါအစ်မှာကိုဝင်ရှိ၍အေးအေးဆေးဆေးနေထိုင်ရန်လိုအပ်သည်ဟုအကြောင်းပြကာဇနီးဖြစ်သူကိုကျယ်ဝန်းသောအိမ်မက်ကြီးထဲမှနှင်ထုတ်ခဲ့သည်ယင်းအပြင်ဇနီးဖြစ်သူအားရွှေငွေလက်ဝတ်ရတနာအားလုံးချုပ်ခိုင်းပြီးမယားငယ်ဖြစ်သွားပြီမို့မယားငယ်လိုပဲနေရမည်ဟုဆိုကာရှော့တေအဝတ်အစားများဝတ်ဆင်စေပြီးအောက်ခြေသိမ်းအပင်ပန်းဆုံးအလုပ်ကျမ်းများကိုလုပ်ကင်စေခဲ့သည်ဤသို့အနိုင်ကျင့်ခံရတော့လဲဇနီးဖြစ်သူသည်စိတ်မပြတ်ပဲဝမ်းမြောက်ဝမ်းသာဖြစ်နေခဲ့သည်အဘယ်ကြောင့်ဆိုတော့သူမသည်ယောက်ျား၏စိတ်ဓာတ်အမှန်ကိုအပိုင်မြင်လိုက်ရပြီဖြစ်ပြီးနောက်ထပ်9ရက်တာလိုတော့သည့်အချိန်တွင်မိမိတို့ခေတ်သစ်ကမ္ဘာသို့ပြန်ရတော့မည်ကိုသိနေသောကြောင့်ဖြစ်သည်ကောင်းကင်ယံတွင်ပထမဆုံးကျယ်တပွင့်လင်းလက်လာခဲ့ပြီဖြစ်ရာခေတ်သစ်ကမ္ဘာသို့ပြန်ရောက်ပါကထိုယောက်ျားသည်ဆင်းရဲမွဲတေသူတဦးမျှသာဖြစ်သွားမည်မို့သူမကထိုယောက်ျားကိုနောက်ထပ်6ရက်ခန့်ဆက်လက်ပဝင်မြင့်ခွင့်ပေးထားပြီးပြန်ရောက်မှထိုက်တန်သောတန်ဖိုးကိုပေးဆက်စေမည်ဟုဆုံးဖြတ်ထားသည်ဒုတိယမြောက်နေ့တွင်ကောက်ကျစ်သောအမျိုးသမီးအသစ်သည်မိမိ၏အိမ်တော်ဦးစီးမယားကြီးအဆင့်တန်းကိုကြွားလုံးထုတ်လိုသဖြင့်ဇနီးရင်းအားမနက်တိုင်းဒူးထောက်၍လက်ဖက်ရည်လာရောက်ကန်တော့ရန်တောင်းဆိုခဲ့သည်ထို့နောက်သူမသည်အစေခံမိန်းကလေးအားဇနီးရင်းကင်ထားသောလက်ဖက်ရည်ခွက်ထဲသို့ရေနွေးပူများအတင်းလောင်းထည့်ခိုင်းကဒါကစီကန်းတင်ပေးတာဟုအကြောင်းပြခဲ့သည်သူမကမိမိကိုယ်အဆင့်တန်းနှိမ်ပါသည့်နေရာမှလာတော့လဲယခုအခါဝင်ကြီးချုပ်ကတော့ဖြစ်နေပြီဟုဝင်ကြွားကဇနီးရင်းအားခင်ပွန်းဖြစ်သူနှင့်ဝေးနေရန်စကားတခွန်းပင်မပြောရန်ချင်းချောက်ခဲ့ပြီးအစေခံကိုရေနွေးများထပ်လောင်းရန်ခိုင်းစေခဲ့သည်ထိုအခါအစေခံမိန်းကလေးကမခံရနိုင်တော့ဘဲသခင်မကြီးတော်လောက်ပါပြီသခင်မလေးရဲ့လက်တွေတောင်ရေနွေးပူလောင်ပြီးနေရဲကုန်ပါပြီထက်လောင်းရင်အရေပြားတွေကွာကြကုန်ပါလိမ့်မယ်ဟုတားမြစ်ခဲ့သည်သို့တော်ကောက်ကျစ်သောထိုမျိုးသမီးသည်အစေခံအားပါရိုက်ပစ်လိုက်ပြီးအမိန်တိုင်းမလုပ်ပါကအကျဉ်းထောင်သို့ရောင်းစားပစ်မည်ဟုချင်းချောက်ခဲ့သည်အစေခံမိန်းကလေးသည်ဇနီးရင်း၏ကျေးဇူးကိုအောက်မေ့သဖြင့်တည်ရဲတော်လဲထပ်မလုပ်ပဲညှင်းဆန်ခဲ့ရာဇနီးဖြစ်သူသည်အစေခံကိုကာကွယ်ရန်ထိုမျိုးသမီးနှင့်ထိတ်တိုက်ရင်ဆိုင်ခဲ့သည်ထိုအချိန်တွင်ခင်ပွန်းဖြစ်သူရောက်ရှိလာပြီးကောက်ကျစ်သောအမျိုးသမီးသည်ချက်ချင်းပင်တနာစရာကောင်းဟန်ဆောင်ကဇနီးရင်းကမိမိအားအနိုင်ကျင့်ပါသည်ဟုမဟုတ်မမှန်လှုပ်ကြံတိုင်တန်းခဲ့သည်ခင်ပွန်းဖြစ်သူသည်အမှားမှန်ကိုမဝေခွဲပဲဇနီးရင်းအားချက်ချင်းပင်ပါရိုက်ချလိုက်သည်ထိုအချိန်တွင်ဇနီးဖြစ်သူသည်အရာအလုံးကိုအကျွမ်းမဲ့သဘောပေါက်သွားခဲ့သည်အမှန်တော့ခင်ပွန်းဖြစ်သူသည်ခေတ်သစ်ကမ္ဘာရှိယင်းတို့၏ဘဝအပေါ်အမြဲတစေမကြေမနက်ဖြစ်ပြီးနာကြီးချက်ထားရှိခဲ့ခြင်းဖြစ်သည်ခေတ်သစ်ကမ္ဘာတွင်သူသည်မြည်သည့်နောက်ခံအတိုင်းဝိုင်းမျှမရှိသောဆင်းရဲသားလေးတစ်ဦးဖြစ်ပြီးဂုံတက်တက်မောကျင်စောဖြင့်တထေးသမီးဖြစ်သောသူမကိုရရှိရန်နည်းမျိုးစုံဖြင့်စ조사ခဲ့ရခြင်းကိုသူကအရှက်ရစရာတိတ်ခါချစရာဟုသတ်မှတ်ထားခဲ့ခြင်းဖြစ်သည်ထိုကဲ့သို့ရုပ်မာရက်ဆက်သောဝန်ခံချက်ကိုကြားလိုက်ရခြင်းတွင်ဇနီးဖြစ်သူသည်မိမိနှစ်ပေါင်းများစွာပေးဆက်ခဲ့သမျှအရာအလုံးမှာပြက်လုံးတစ်ခုမျှသာဖြစ်ခဲ့ရသည်ဟုတွေးတောကစိတ်နာကြီးလျက်အတိတ်ကကူညီခဲ့သမျှကိုပြန်လည်တွေးတောနေမိပါတော့သည်